ယနေ့တာသနာတော်2956ခုကောဇာတက္ကရေ1384ခုနှစ်တတော်လပြည့်ကျော်6ရက်ခရစ်တက္ကရေ3ရက်တလ2023ဇာတပတိနေ့ညစာကာလ7:45မိနစ်ချိန်ရန်ကုန်တိုင်းဒေသကြီးတောင်ကလာပါမြို့နယ်7ရပ်ကွက်မာဂလာညောင်တပင်မင်္ဂလာမန္တဓမ္မတနာပလေ၌ရကုန်တိုင်းဒေသကြီးတောင်ကလပ်မြို့ရဲ့စနေရက်ကွက်14ကျိန်ညောင်စနေရက်ကွက်လုံးဆိုင်ရာမလောဆန်လူရသချဝင်း20ကျိန်မြောက်မာဂလူငယ်ဆွမ်းလောင်းသိန်းဆွမ်းလောင်းအောင်ပွဲအထိမှဖြစ်ဖြစ်စဉ်ကျပ်ပါလေဓမ္မသဘင်ရဲ့တတ္တိယညာဖြစ်ပါလေဓမ္မသဘင်ဘွယ်အခေရောက်ရှိလာကြတဲ့ဓမ္မမမကတရားမြတ်လို့ကြသည်သူတို့စင်များအတွက်ဓမ္မလောဆောင်ပေးခြင်းနဲ့တရားလေးတစ်ပုဒ်အင်္ဂုတ္တရနိကေပင်စကနိပါမလာရှိတဲ့ဒေသနာတစ်ခုဖြစ်ပါတယ်။ဥက္ကဟသုံးလို့အမိထုတ်ပါတယ်။ဗုဒ္ဓဘာသာမြူကောင်းသားမြူကောင်းသမီးဇနီးမောင်နှံတိုင်းအတွက်အရေးကြီးတဲ့တရားလေးတစ်ပုဒ်ဖြစ်ပါတယ်။ဇနီးမောင်နှံတိုင်းအတွက်အရေးကြီးတဲ့တရားလေးပါဩဃဟာတုတ်ကိုထုတ်လုပ်ပြီးတော့မမီလွယ်အောင်တရားကောင်းစဉ်လေးပြထားပါပဲတရားကောင်းစဉ်ကတခါကြီးတွေတော့ကြိုက်မယ်ထင်တယ်ဇနီးကောင်းတို့ကျင့်ဝတ်များဘာတရားလဲဇနီးကောင်းတို့ကျင့်ဝတ်များပါဗျာမြတ်စွာဘုရားကမဉ္ဇဉ်ပုံညာမြန်နိဗ္ဗာန်ကိုဒိုင်ရိုက်ရောက်အောင်သွားတဲ့ဝိပဿနာလမ်းမဂ္ဂင်၈ပါးအကျင့်တရားလမ်းဒီတစ်မျိုးတည်းဟောတာမဟုတ်ပါဘူးမိသားစုဘဝတွေအိမ်တော်တဲ့ဘဝတွေရှားရာစုပြည့်စေမယ်ညီညွတ်ငြိမ်းချမ်းစေမယ်တရားဒေသနာတွေလည်းအများကြီးဟောခဲ့တယ်မြတ်စွာဘုရားကိုယ်တိုင်ဘိဒါဇုဘဝရဲ့အတွက်ဟောတယ်ဆိုကြရဲအရေးကြီးလို့လားအရေးမကြီးလို့လားအရေးကြီးပါဗျာသိအရေးကြီးပါတယ်ဘိဒါဇုဆက်ဆံရေး first relationship ပထမဦးဆုံးဆက်ဆံရေးပဲ primary relationship အခြေခံကြတဲ့ဆက်ဆံရေးပဲအဲ့ဒီပထမဦးဆုံးအခြေခံကြတဲ့ဆက်ဆံရေးမှအဆင်မပြေရင်ကျန်တဲ့အရေးတွေအဆင်ပြေဖို့လွယ်နိုင်မှာမဟုတ်လားလွယ်ပါဘူးခင်ဗျာစဉ်းစားကြည့်နော်တချို့ကြုံလို့ကြိုက်ပြီးတော့လင်မယားဖြစ်လာကြတယ်တရားဓမ္မလင်မနာကြဘာသာရေးမလိုက်စားတော့လင်ကလည်းလင်ကျင်ဖို့ဘာမှမသိအရာကလည်းမရကျင့်ဟောဘာမှမသိကိုကျင့်ဟောကိုမှမသိဒီကျင့်ဟောကိုကျင့်သုံးနိုင်ပါဦးမလားမကျင့်သုံးနိုင်လို့လင်ကလည်းလင်ကျင့်ဟောမကြည်ပြုံဘူးမရကလည်းမရကျင့်ဟောမကြည်ပြုံဘူးဆိုရင်ဒီလင်မရနှစ်ယောက်တူဘဝမှာตายာစုပြည့်မှုရနိုင်မလားမရနိုင်ရင်ဆက်ဆံရောဆင်းပြေမလားဆင်းပါပါဗျာစဉ်းစားအင်းတွေကအရင်နှီးဆုံးလင်မယားနေအောင်ဆက်ဆံရေးအဆင်မပြေပဲအိမ်တော်ရင်းမှာတကြက်ကြက်ဖြစ်နေခဲ့ရင်ညနေချင်းဆိုင်လိုက်တာနဲ့တကြက်ကြက်ဖြစ်နေကြမှာဆိုရင်စီဝါရေရောအဆင်ပြေနိုင်မလားမပြေပါဘူးခင်ဗျာတိုင်မင်လို့မရတော့ဘူးညနေချင်းဆိုင်တာနဲ့သူ့ကျင့်ကိုကိုကျင့်ကိုမကြည်ပြုံကြလို့စကားများရံဖြစ်ပြီဆိုမှတော့စီးပွားရေးကိစ္စတယောက်နဲ့တယောက်တိုင်မင်လို့မရပါဘူး။ဒါပေမဲ့အိမ်တော်ရေးအဆင်ပြေစီးပွားရေးလည်းအဆင်ပြေဖို့တော့ခက်ပါလေ
ဒီဘာရေးစင်ပြေဦးတော့အိမ်တော်ရေးအစင်မပြေကျင့်ဝတ်တွေချွတ်ယွင်းကြရင်စိတ်ချမ်းပြေမှုရဖို့ဘယ်လိုပါမှန်လားမှန်ပါဗျာအိမ်ထဲမှာမှာဆက်ဆံရေးစင်မပြေအိမ်ဒီနာချင်းနဲ့စင်ပြေဖို့လည်းတော့ခက်တယ်မှန်လားမှန်ပါဗျာဒါတော့အိမ်တော်ရေးစင်မပြေလူမွေးလည်းစင်ပြေဖို့မလွယ်တော့အိမ်ထဲမှာတစ်ချက်ချက်လင်မယားချင်းဖြစ်နေရင်သူတို့စိတ်ထဲမှာကုသိုလ်နဲ့အကုသိုလ်ဘာများနေ အဘိုးဘူရီပဲများနေဂုလိုဘာသာရေးတွေသာသနာကျိုးတည်ဖို့ဆောင်ရွက်ဖို့ရာစိတ်ကူးအတွေးတောင်ပေါ်ဖို့ဘယ်လိုမှန်လားမှန်ပါဗျာဒါဖြင့်အိန္ဒိယစင်မပြေဘာသာရေးလိုက်စားဖို့လည်းတော့ခရင်နေဟုတ်လားမှန်ပါဗျာအဲစီဝါရေးလူမှုရေးဘာသာရေးဒီရေးတွေကိုအပိနိုင်ဖို့ရာအိမ်တွင်းမှာကိုကျင့်ဖို့ကိုတည်ပြီးကျင့်သုံးတယ် ရင်ကျမ်းမူတာရပုစုပြမှုရှိဖို့အရေးမကြီးလားရေးမကြီးဘုရားတည်သုတ်တံဟောမှာမဟုတ်ဘူးလို့ဦးဇင်းတော်သဘောပေါက်တယ်။ဉာဏ်များထဲရောရေလို့ဖြစ်လာရင်လင်မာလဲလင့်ကျင်ကိုရှူလားရှိပါရဲ့ရှိပါတယ်မတိမကင်အနှင်းဥစ္စာမိစ္ဆာမမဝောစာဆင်ရင်မျက်နှုတ်ကျင်ငါအင်လင်ကျင်ဟာဘုရားကတင်္ဂလောမှာတော့သုတ်ပါ ချေခံကြတဲ့ဒီကျင့်ဟုတ်တယ်မဟုတ်လားအိမ်တွင်မှုလို့တိမ့်ထုတ်တေချာမိစ္ဆာကျင့်ဆောင်လျော်အောင်ဖြန့်ချိပြင်းဤမမှုဝန်းအားစုအိမ်သူကြာစွာဟောကျုံလို့ကြိုက်ပြီးညာကြတာမျိုးမဟုတ်ဘူးနော်အဲ့တော့လင်မယားနေရာလောကဒီလိုတရားတွေနားကြမယ်ဆိုလို့ရှိရင်ကိုကျင့်ဟုတ်ကိုသိမှာတော့ သူတို့နှစ်ယောက်ကပထမဆုံးဆက်ဆံရတယ်။ရဲ့နေသူတို့နေတဲ့ခါမှာဟောသာသမီတွေထုံးကားမလာဘူးလား။ထုံးကားလာတဲ့ကမိဘနဲ့သာသမီလို့ဆက်ဆံရတိုးမလာဘူးလား။အိမ်ထဲမှာတော့အိမ်ထဲမှာဆက်ဆံရတိုးလာပြီ။မိဘရဲ့သာသမီရဲ့။မိဘမှာလည်းမိဘကျင့်ဖို့ရှိတယ်။သာသမီမှာလည်းသာသမီကျင့်ဖို့ရှိတယ်။မကောင်းမြတ်တာကောင်းရာညွန်လန့်အတတ်တင်စေ ပေးဝေနီယံထိမ်းမြခြင်းလျင်ဘုံငါအဖခင်မေတ္တာတောင်းရှိလားရှိပါဗျာကျွေးမွေးမပြတ်ဆောင်ရွက်စီမှာမွေခံထိုက်စီလူမြဝေ၍စမေမျိုးနွယ်ဘုံငါတွေ့ကျင့်ဖွယ်သားတို့တာမြတ်စွာဘုရားအခြေခံကြတယ်ဆက်ဆံရေးတွေမှာအခြေခံကြတယ် ကျင့်ဖို့တည်ဖို့ဘာဖြစ်လို့ဟောခဲ့တယ်လဲနောက်ဆုံးပြောလိုက်မယ်အိမ်ထဲမှာညီမရချင်းဖြစ်ဖြစ်မိဘနဲ့သားသမီးဖြစ်ဖြစ်မညီညွတ်ဖဲကွဲလွဲပြီးရံဖြစ်နေရင်တရားတို့ရဖို့တော့မလွယ်ဘူးမှန်တော့ညီမရချင်းကိုရံဖြစ်ပြီးရေးတာဝင်လိုက်တရားသွားထိုင်ကြည့်လားအခုရံဖြစ်ပြီးတယ်ကိုသွားတရားထိုင်တယ်ထိုင် စိတ်ကနာဒီဘမထားရှူတယ်တည်တယ်ထုတ်တယ်တည်တယ်ဝင်နေသည်ထွက်နေသည်မှတ်တယ်စိတ်ကဝင်နေထွက်နေမှာမနေဘူးဘယ်ရောက်လဲခုနကဘာဖြစ်လားငါဖြစ်ငါပဲလို့နင်ကပဲလို့တော်ပြီတရားချင်းဖြစ်ဖြစ်ပြီးပါနဲ့သာသမီဖြစ်ဖြစ်ပြဿနာဖြစ်ပြီးရန်ဖြစ်ပြီးတရားသွားထိုင်တမာရီရသေးလားမရပါဘူးဗျာတမာရီမရရင်ဝိပဿနာဉာဏ်ဖြစ်မလား ဝိပဿနာဉာဏ်ဖြင့်မဉ္ဇဉ်ဘုံညာဆိုတာမရနိုင်ဘူး။မဉ္ဇဉ်ဘုံညာမရရင်နိဗ္ဗာန်မြင်မလား။မြင်ပါဘူးဗျာ။ကဲဘလုံးကြီးကြည့်လေ။အရေးကြီးလို့။ညဘုရားတိဒီသုတ္တံမှာဥက္ကဟသုတ်ဘသုတ်လဲ။ဥက္ကဟ။ဥက္ကဟဆိုတဲ့စကားကြီးကိုကျေးဇူးတင်ရမယ်လို့ဒီမှာပြေးတယ်ဗျာ။ပါပါ။တရားကောင်းစေသာတော့။ဇနီးကောင်းသူကျင့်ဖို့များ။ ဘဒ္ဒယပါရေသေနိကောင်းသောရှင်ဘုရားဤကံတဘာသမယံခကလမပကဝဘုံတော်ချပါသခင်ဘုရားရှင်ကိုရောမြတ်ကြည့်သည်ပတ္တိပတ္တိယမြို့၌ဇာတိယဝဏ္ဏမြတ်လေးတော်မှာဝိဟာရတိတရားဓမ္မဟောညွန်ပြကနေညာရှင်ပြောသရင်သုံးဆန်တေတော်မူပါပေသတိ ယ
ယုဂဗတ္တိယမျိုးဘယ်မျိုးမှာဗတ္တိယမျိုးပါဗျာဗတ္တိယမျိုးတရင်သုံးတဲ့နေရာကမြန်လေတော်ဘယ်တော့မှလဲမြန်လေတော်ပါဗျာညဇောဖရာဗတ္တိယမျိုးရဲ့အနည်းကမြန်လေတော်မှာတရင်သုံးနေတော့အဲ့ဒီဗတ္တိယမျိုးပါဗတ္တိယမျိုးဆိုတာဝိသခာရရဲ့အဖို့တထေးမင်းတကတထေးတို့နေတဲ့မျိုးပေါ့အဲ့ဒီမေတ္တာသတိမှာမြေးတွေအများကြီးရှိတယ်အဲ့ဒီမြေးတွေအများကြီးတဲ့တရားနာမည်ကဥက္ကဟအတူတယ်လေဥက္ကဟပါဗျာသူမှသမီးတွေရှိတယ်ဥက္ကဟတကမှာသမီးတွေရှိတယ်သမီးတွေရတယ်လက်ထထိန်များတော့တယ်ပေါ့ဘုရားဘာသာတို့ထုံတန်းစင်လာလို့ဆိုရမယ်ဘုရားတထက်ကလေးကမင်္ဂလာဥမာပါကတ်တယ်ဆွမ်းကတ်တယ်အဲ့ဒီကလေးကကုဋ္ဌိရှိလာတဲ့ချစ်စရာကောင်းတဲ့ညနိုးပွဲကောင်းတဲ့မုံမြတ်တဲ့အမွေပါဟုတ်လားကိုယ်လည်းသမီးတွေရဲ့မင်္ဂလာလက်ထပ်ခွဲဘုရားရဲ့တန်ခါမင်္ဂလာဆောင်ကတ်မယ်အဲ့ဒီမင်းတကသတိကြီးရဲ့မြေးတွေကတရားဥက္ကဟတကဘုရားစီရောက်လာသူဆန္ဒကတန်ခါအများကြီးမပင့်ဘူးမြတ်စွာဘုရားတဲ့ရှကိုဥချပြီးတော့မြတ်စွာဘုရားပါဝင်လေးပါမင်္ဂလာဆွမ်းစားဆုံးဖို့ပြီးဘယ်နှဖြင့်ကြွပါလို့ရှောက်တယ်လေးပါဘုရားပါဝင်မှာဘယ်နှပါတော့လေးပါဘုရားလေးပါသူစိတ်ကူရည်ရွယ်ချက်ကတန်ခါတွေအများကြီးပင့်လိုက်ရင်လေယောက်ျားအိမ်လိုက်သွားချရတော့မယ်သူသမီးတွေတန်ခါရချားမှာမောမယဲဖြစ်နေဖះဆုံးမမဲ့ဆုံးမတရားကိုမမှတ်သားနိုင်မှာဆိုလို့အများကြီးမပင့်နောက်တစ်ကြောင်းကလည်းမင်္ဂလာဆုံးကတ်ဆိုတော့အပိဒါကမများဘူးလားများပါဘူးညာလေးပါကြွပါဖះရသောဖះတိတ်ဆိတ်စွာလက်ခံလိုက်ပါလေကျန်ရပြန်သွားရှ िख ုဥချပြီအရာတော်မောင်မြတ်တဲ့ဆံခဲပဲပေါ်စင်နေမနေ့ဖြစ်တွေ့ပြင်ပေါ့။ညတော်ဘုရားလည်းနောက်နေ့မနေ့အချိန်တန်တဲ့ခါနောက်ပါရန်တော်၃ပါးနဲ့အတူတကွသင်္ကန်းယုတ်ဥက္ကဟအိမ်သို့ကြွပါလေ။အပိဒတိလည်းများယူပဲ။ဥက္ကဟကလည်းပြေးမှလည်းသူသမီးနေ။ဘုရားမြတ်စွာဘုရားရဲ့ရန်တော်၃ပါးဟာခင်းထားတဲ့ခင်းများပေါ်မှာထိုင်တော်မူလိုက်ပါလေ။မောင်မြတ်တဲ့ဆံခဲပဲပေါ်စင်နေဥက္ကဟကိုတိုင်ကိုချကျေနပ်သွားသည်ထိတော်ပြီလို့တားယူရတဲ့ထိစက္ကပ္ပါလေ။အဲ့ဒါဗျာဆုံးဖုံးပြီးပြီးပြီဆိုတော့ဥက္ကဟဘုရားနာချင်းကပ်ပြီးတော့ဘာလျှောက်တလေ။ဗန္ဒီဘုန်းတော်ကြီးမတော်မူပါသောမြတ်စွာဘုရားမေဘုရားတပည့်တော်ဤအိမကုမာရိယဤသမီးတို့သည်ပတိကူလန်ဒီလင်းအိမ်တို့သို့ကမိတ်တန်ဒီလိုက်ပါတော့ကြပါလိမ့်မည်ဖုရားတပိတော်ဒီသမီးတွေဟာမကြာခင်မှာလင်းယောက်ျားရဲ့အိမ်တို့လိုက်ပါတော့ကြပါတော့မည်ဖုရားတန်ဒီဘုန်းတော်ကြီးမတော်မူပါသောမြတ်စွာဘုရားဘဂဝါမြတ်စွာဘုရားရှင်သည်ဒါတန်တို့လင်းအိမ်တို့လိုက်ပါတော့ကြမည်ဖုရားတပိတော်ရဲ့သမီးတို့ဟာဩဝတ္တုဆုံးမတော်မူပါชอบเนาะพุทธาตมีโหไอ้ตองเตบัวยောက်ต่อมั้ยรู้สรอกไอ้ตองเตรุเนี่ยตองวุฒิยาจิตวุฒิโตติเสียจนกูไรแลปี้ส่งออกไม่ซ้อมมาไหนแต่จ้ะบดุโหซ้อมมาใครอ๋อวะตะดูซ้อมมาတော့บัวพะยาตันเนบงก็จิมาတော့บัวตองญัสสวะพะยาพะกะวาญัสสวะพะยาฉันติดาตันโตเล่นไอ้ตองไล่ปัดตัวจะรู้มั้ยพะยาตะบี้โตอีตมีโตอ่ะအနုဒါတုသွန်သင်လန်းပြတော်မူပါဖျာတန်တော်ကဲ့သို့သွန်သင်လန်းပြဆုံးမတော်မူခြင်းသည်တန်တော်လင်းအိမ်တော်လိုက်ပတ်သွားကြတော်မူဖျာတပည့်တော်သမီးတို့အားဒီကရတ္တရှင်မြတ်စွာသောကလပလုံဟိတယစီဝါဖြစ်ဖို့တွင်ဒုက္ခယချမ်းသာခြင်းကအတ္တဖြစ်ရပါ၏မြတ်စွာဖျာဣတိဧကတော်မင်းတကနတ္တမင်းတကသတိကြီးအမြေဖြစ်သော
ဩကဟောဩကဆိုတဲ့တရားကားဒီဘုံတံဘုံတော်6ပါးသခင်ဘုရားရှင်ကိုအဝဇကံစွာမသွေလျောက်ထားတောင်းမှလိုက်ပါပေသတိဒါကလားဆုံးကကြွရောက်တဲ့ပေသတိထဲမှာလဲမှတ်ကြည့်အိမ်တောင်တယ်ဟုတ်တဲ့သူနဲ့အိမ်တောင်တယ်မဟုတ်တဲ့သူဒီပေသတ်ထဲမှာအိမ်တောင်ရှင်နဲ့အိမ်တောင်ရှင်မဟုတ်တဲ့ဘယ်အများမထင်စဉ်းကောက်ကြည့်ကောက်နော်အရင်လိုပဲပေါ့မင်္ဂလာဆုံးကလာတဲ့ပေသတ်ထဲမှာလဲအိမ်တောင်ရှင်နေများတော့အဲ့တော့တောင်းလိုက်တဲ့တရားလဲကြည့်ဦးတပည့်တော်သမီးတွေမကြခင်လက်အိမ်လိုက်သွားကြတော့မယ်ဖျားတဲ့သူတို့ကိုတုံတင်လမ်းပြဆုံးမပြတော့မူပါအဲ့လိုဆုံးမပြမယ်ဆိုရင်တပည့်တော်ရဲ့သမီးများကြာမြင့်စွာသောကာလပတ်လုံးစီးပွားဖြစ်ဖို့ချမ်းသာဖို့ဖြစ်မှာပါဖခင်ကသမီးတို့အတွက်ဘုရားစီမှာတရားတောင်းတောင်းတော်မြတ်စွာဘုရားကပါဟောတယ်လေဆိုတော့ဇနီးကုန်တို့ကျင့်ဝတ်များဘာတရားဟောလဲအခုဟောမယ့်ဇနီးကောင်းတို့ရဲ့ကျင့်ဝတ်နဲ့ပြည့်စုံမယ်ဆိုရင်အဲ့ဒီမျိုးသမီးဟာသေပြီးမပူနဲ့နတ်ပြည်တမယ်ဘုရားအာမခံခဲ့တဲ့ဘယ်တော့မှလဲနတ်ပြည်တော့နေနဲ့နတ်ပြည်မဟုတ်ဘူးစတုမာရတာဝိန္ဒယာမတုသိတာနေမနာရတိပရဏိမိတဝတ္တဝတိနတ်ပြည်ပဏ္ဏထ6ထပ်ရှိတဲ့ထဲက5ထပ်မြောက်နေမနာပတိနတ်ပြည်ရောက်မယ်ဘဒူအာမခံလဲကဲဒီထက်ကတက္ကမလေးဒီပြီးနတ်ပြည်ရောက်ခြင်းပေါ့လေဒီချာနားထောင်ဖို့ဇနီးကောင်းတို့ကျင့်ဝတ်များဘာတရားလဲဇနီးကောင်းတို့ကျင့်ဝတ်များဘုလားမင်းဟောတာမဟုတ်ဘူးနော်ဘဒူဟောတာတော့ဇာဆရာပြဆဟောပြီးသူသမီးတွေဥတည်ပြတော့ကုမာရီရောဦးသူတို့သမီးတို့အတ္တကမသင်တို့ရဲ့ကျိုးကိုလိုလားကြကုန်သောဟိတေသင်တို့သင်တို့ရဲ့စိဘကိုရှာမိလေရှိကြကုန်သောအနုကမ္ပကအစင်တနာဆောင်ရှောက်တတ်ကြကုန်သောမာတာပိတရမိခင်ဖခင်ကျေးဇူးရှင်တို့သည်မိပါရေဆိုတာသာသမီးတွေရဲ့အကျိုးကိုမလိုလားလားလိုလားမလားသာသမီးတွေအတွက်စိဘဖြစ်ထွန်းအောင်ရှာမိလားရှာမိသလားရှာမိပါဘူးသာသမီများကိုမိပတွေကအစင်အမြဲတနာဆောက်ရှောက်ခြင်းကိုမရှိဘူးလားမရှိပါဘူးဗျာမာတပိတ္တရမိခင်ဖခင်ကျေးဇူးရှင်တို့သည်အနုကမ္မတော်ကဲ့သို့စင်တနာဆောက်ရှောက်ခြင်းကိုဥပါဒါယအကြောင်းပြု၍ဝောသင်တို့ကိုယတ္တပတုနောအချင်းလင်ယောက်ျားအတ္တန္တိပေးကြပေကုန်လည်းမြည်အခုပေးလဲရတော့မှာမဟုတ်လားပေးလဲရတော့မယ်တဲ့ဩဃာ6တာကွာအကြခင်လက်အိမ်လိုက်သွားကြတော့မှာဆိုတော့သူပေးလိုက်ရတော့ပဲပေါ့ညဆိုဘုရားကသူ့သမီးတွေကိုဥတီပီပေးတတ်ကိုဟောကုမာရီရောသူတို့သမီးတို့မယံငါတို့ဒီတတ်တပတ်တို့တော့ထိုးထိမ်းမြလက်တတ်တော့မယ်လင်ယောက်ျားဤပုပ္ပုထာဤနိယောရှင်ဥဇာအိယံမထာလေရှိတဲ့သနီးမယံကုန်တို့ဒီဘဝိတာမဖြစ်ကြပါကုန်အာတချက်မကပဇာနိပါတိနိယောအာလုံးယနောက်မှာအိယဝင်လဲရှိတဲ့ဇနီးမယားကုန်တို့သည်ဘဝိတာမဖြစ်ကြပါကုန်အာနှစ်ချက်ရှိပြီမကကင်္ဂရပတိတဝိနိယောဘာများဆောင်ရွက်ပြရပါဦးမလဲလို့တင်ယောက်ျားအာအမြဲတမ်းမေးလဲရှိတဲ့ဇနီးမယားကုန်တို့သည်ဘဝိတာမဖြစ်ကြပါကုန်ဟံဘဏ္ဍချက်ရှိပြီမနာပ္ပစာရိနိယောတဲ့လင်ယောက်ျားမြတ်နိုးဘွယ်ကိုသာကျင့်ဆောင်လေးရှိတဲ့ဇနီးမယားကောင်းတို့သည်ဘဝိတာမဖြစ်ကြပါကုန်ဟံဘဏ္ဍချက်ပြီးယဝတိနိယောလင်ယောက်ျားချစ်ဖွယ်သောစကားကိုသာပြောဆိုလေးရှိတဲ့ဇနီးမယားကောင်းတို့သည်ဘဝိတာမဖြစ်ကြပါကုန်ဟံကုမာရီယောဝုဒရုသမီးတို့ဝောသင်တို့သည်ဥမ္မဤကဲ့သို့သိက္ခိတပံကျင့်ရမယ်လို့သဒ္ဒနလူတို့ဇေယဗျာရှင်သည်
အဝေဒီကရုဏာရှိရှုဆုံးမတော်မူလိုက်ပါပေသတိ ဇနီကုံတို့ကျင့်ဝတ်များဗတ္တရလေဇနီကုံတို့ကျင့်ဝတ်များသေပြီးနတ်ပြည်ရောက်ခြင်းသိချာမှာကြနံပါတ်၁သရုပ်တပိတို့တေတို့ပကြခင်တင့်မိပါတရားတင်ရောက်ကြတော့ထဲလိုက်တော့မယ်တင်ရောက်ကြတော့အိတ်ကိုရောက်သွားတဲ့အခါမှာပုံပုံထိုင်နေရောရှင်းဥစွာအိယံမထလေရှိတဲ့ဇနီမယံကုံတို့ဒီဘဝိတာမှာဖြစ်ကြပါကုန်အာကုကုကုဆောက်တည်ပြီးခြင်းရှင်းဥစွာ အေးရထားရမယ်တဲ့။နံပါတ်၁ဘယ်လိုလဲတော့။ရှိပါရဲ့ခင်ဗျာ။ကဲ။နောက်ပြောင်းမလားဆိုတော့ဒီပေရနဲ့တိုင်းကြည့်ကြအောင်။ငါဗန္ဒနာကြီးအေးရထားလဲ။ရက်စောပြညွန်နိုင်ကမနေ့အစောကြီးအားလုံးထည့်အရင်ထားမယ်တဲ့ဇနီကောင်း။အားလုံးထည့်အရင်ထားပြီးဘာလို့မှလဲ။ဘရိတ်ဖတ်ချစ်ပြီ။ပြင်ဆင်ရမယ်။ ဟုတ်တယ်မလားဒါကြောင့်ဒီတရားတခါကြီးတည်းတော့ကြိုက်ပါခင်မုန်းကောင်းတို့ကျင့်ဝင်များဟောအောင်မှာတော့ကြိုက်ညနေလိုက်လို့တော့မဖြစ်ဘူးလေဟုတ်တယ်မလားအဲ့တော့မိသားစုတွေရောက်ခမမြတ်တွေလင်းရောက်ချတွေမနေ့စာစားဖို့ပြင်ဆင်ချက်ပြုတ်ပြီးပြီဆိုတော့အိမ်မှာအလုပ်သမားတွေရှိရင်ဟဲ့ဘသူကဘာဆောင်ရဲ့ဘသူကဘာလုပ်ခိုင်းကြရမရှိဘူးလား အဲ့ဒါရှိတဲ့အတွက်ကြောင့်ပုံပုံတိုင်းနေရရှိဥစွာအိယံမထလေရှိတဲ့ဇနီမယံကုန်းတို့ဒီဘဝိတ္တာမှာဖြစ်ကြပါကုန်အံအချက်ရပြီနော်ကဲဒီပေတံနဲ့တိုင်ကြီးခါပဲနော်အဲ့ဒါထားလေဒီပိနတ်ပြောင်းမလားမယောင်းမလားသိခြင်းပြောတာပါဟုတ်မလားပစ္စံနိပါတိနိယောအာလုံးရဲ့နောက်မှာအိယဝင်လေရှိတဲ့ဇနီမယံကုန်းတို့ဒီဘဝိတ္တာမှာ ဖြစ်ကြပါကုန်အံအဲ့ရဝင်တဲ့ခါကျတော့ဘယ်ချိန်မှဝင်အောင်နောက်ဆုံးမှဝင်ရမယ်စတိကောင်းမှရင်ပေါ့နောက်ဆုံးမှအဲ့ရဝင်အောင်ဘာလို့လဲဒီနေ့လုံငတ်လက်ဆက်တက်ဆရာရှိတာဒီလက်ဆက်တက်ကြရလားဘာတွေဘလောက်ပြီးတယ်လဲဘယ်နေရာမှာဘာသိသိဆရာသူ့နေရာနဲ့သူရှိရလားအဲ့ဒါကအကုန်ကြည့်ဆရာရှိတာကြည့်ညစာရောက်ခမမြန်းနဲ့ လင်းရောက်ကြမိသားစုအတွက်ပြင်ဆင်ကြွေးပွေးပြီးပြီအလုံးပြီးပြီဆိုရင်တောင်မှမနှက်ဖြင့်မနှက်အတွက်ကိုညမအိတ်ခင်စီစဉ်စရာရှိတာ၄စီစဉ်ရအောင်ပဲပစ္စာနိပါတိနိယောအာလုံးရဲ့နောက်မှာအိယာဝင်လေးရှိတဲ့ဇနီမယံကုန်းတို့ဒီဘဝိတ္တာမှာဖြစ်ကြပါကုန်အံဘယ်နှချက်ရှိပြီဘယ်လိုအိယာထား ရှိဥစွာအိယာထဘယ်လိုအိယာဝင်နောက်ဆုံးမှအိယာဝင်နှစ်ချက်ရှိပြီနော်နောက်နံပါတ်၃ကိင္ကာရပတိတဝိနိယောဘာများဆောင်ရွက်ပေးရပါဦးမလဲလို့မင်းမြင်လေရှိတဲ့ဇနီးမယားကုန်းတို့ဒီဘဝိသမှာဖြစ်ကြပါကုန်အာမိမိခင်မွန်တဲ့ရဲ့ပုံမှာဘာလို့ပေးရအောင်မလဲလို့အိယာမွန်ရင်ပေးပါဦး ဘာများဆောင်ရွက်ပေးဖို့ကြံသေးတယ်လဲမိမိရဲ့ရောက်ခမများပုံမှာလဲထုတ်ထုတ်ပေးတယ်ကျမဘာများလုပ်ပေးရအောင်မလဲကျမတာဝန်ဘာများဒီနေ့ကြံနေပါသေးတယ်လို့မေးရင်အဲ့ဒါဇနီကုံတို့ရှင်ဝမြာနတ်ပြီးသွားခြင်းပေါ့ဘယ်နှချက်ရပြီလဲကိင္ကာရပတိတဝိနိယောဘာများဆောင်ရွက်ပေးရပါဦးမလဲလို့လင်ရောက်ကြံနေရောက်ခမများအားမေးမြန်းလေရှိတဲ့ဇနီးမယားကုန်းတို့ဒီဘဝိတ္တာမှာ ဖြစ်ကြပါကုန်အံဘယ်နှချက်ရပြီလဲမနာပ္ပစာရိနိယောလင်းယောက်ျားမြတ်နိုးဘွယ်ကိုသာကျင့်ဆောင်လေးရှိတဲ့ဇနီးမယားကုန်းတို့ဒီဘဝိတ္တာမှာဖြစ်ကြပါကုန်အံဇနီးကုန်းဆိုတာလင်းယောက်ျားမြတ်နိုးအောင်ကျင့်ရမယ်ဘယ်လိုဖြစ်အောင်ကျင့်မြတ်နိုးဘွယ်ဖြစ်အောင်ကျင့် ပြောင်းပြန်ပြောတော့လင်းယောက်ျားမမြန်မနိုးဖြစ်အောင်မကျင့်နဲ့မမြန်နိုးအောင်မနေနဲ့ပေါ့ဟုတ်ပါလားလင်းယောက်ျားမြန်နိုးဖွယ်ကျင့်ရမယ်ဇနီးကုန်းတို့ကျင့်ဝမြာ
ပြာဝရီနီရောလေယောက်ျားချစ်ဖွယ်သောစကားကိုသာပြောဆိုလေရှိတယ်ဇနီးမယားကောင်းတို့ဒီဘဝိသမဖြစ်ကြပါကုန်အမ်ချစ်ဖွယ်သောစကားကိုသာပြောရမယ်တဲ့ဘယ်လိုစကားပဲပြောရမယ်မိမေရဲ့ခင်မုန်းတဲ့လေယောက်ျားရောက်ကမများချစ်မဲ့စကားပဲပြောပါချစ်ဖွယ်သောစကားကိုပဲပြောပါပြောမြန်စင်စားတော့မုံအောင်မပြောနဲ့မုံစရာဆို ပြောနေစနီးကုန်းတို့ကျင့်ဝင်ပြီအဲ့ဒီနံပါတ်1မှာ၅ချက်ရှိတယ်ကဲမင်းရဲ့အစိုးရထားတယ်ပြင်ဆင်စရာရှိတာပြင်ဆင်စီမံစရာရှိတာစီမံနောက်ဆုံးတနေ့တာလုပ်တွေ့ပြီးသွားပြီမနေ့ပြန်တွေ့ကိုစီမံစရာရှိတာစီမံပြီးတော့ကျမဒီနေ့ဘာများဆောင်ရွက်ပေးရအောင်မလဲကျမတောင်းပါကြံသေးတယ်လဲအဲ့လိုမေးလေရှိတယ်စနီးကို မချစ်တဲ့ခင်မုန်းတဲ့ရှိမလားရှိပါဗျာအဲ့လိုလိန်မာတဲ့ကျင့်ကိုကြည်ညိုနဲ့ချွေးမှကိုမချစ်တဲ့ရောက်ခမရှိမလားရှိပါဗျာယသော်ဖျားလေးတီးတော်မူလိုက်တာပိသားစုဘဝတာယာစုပြီအေးချမ်းမှုရှိအောင်လင်းကပါတယ်ကျင့်ရမယ်မရပါတယ်ကျင့်အကုန်တိတယ်ဗျာဒါတွေစဉ်းစားကြည့်မှဘုရားရဲ့သဗ္ဗညုတညာ တိယမင်္ဂမကြံရအောင်လုံးဝဆုံးလင်းအကုန်မြင်သဗ္ဗညံတော်အစွမ်းသည်အကုန်မသိဘူးလားသိပါပါဗျာတေတေတေယံများပြနေဟောကြားစွယ်နီးသွဲ့သွဲ့ကိုချဲလဲဆုံးလင်းအကုန်မြင်သဗ္ဗညံတော်အစွမ်းသည်သိထားတဲ့တရားကိုလည်းနီးပေါင်းစုံနဲ့ဟောတတ်တယ်ကြွတိုက်သဗ္ဗမြာဝိနေဤဤနေစိတ်တုအကြိုက်ကို နိုင်ချုံလင်းအကုန်မြင်သဗ္ဗညံတော်အစွမ်းဒီဘုရားပဲဆက်ရှိတယ်ပါတရားနဲ့တော်တယ်အကုန်သိတယ်ဗျာကဲကုမိသားစုရေးတွေကိုမသိဘူးလားသိပါပါဗျာအရေးကြီးတို့ဟောခဲ့တာဇနီးကောင်းတို့ချင်းဝမြာနံပါတ်1မှာကုပ္ပနချက်ရာရှေးဦးစွာအိယာထပါနောက်ဆုံးမှာအိယာ ဝင်ရမှာဘာများဆောင်ရွက်ပေးရပါဦးမလဲဘာတောင်းဝန်များကြံနေသေးတယ်လို့မေးဖို့တောင်းရှိပါသည်မှန်လားမြန်လို့ဝေသာကျင်ရမည်ချစ်ဖွယ်စကားသာပြောရမည်ဇနီးကုန်းတို့ကျင့်ဝမြာကိုမရီယောသတို့သမီးတို့အသင်တို့သည်ဤဝင်ဤသို့သိခိတဗံကျင့်ရမယ်လို့တဒ္ဒနလူတို့ဆရာဖျားရှင်သည် အော်ဒီကရုဏာရှင်ရှုဆုံးမတော်မူလိုက်ပါပေတည်းတနီကုန်းတို့ကျေဝမြာနံပါတ်1မှာ၅ချက်ပါလေမခင်ပါအိမ်ပေါင်းပြီးနော်ပေါင်းယူသွားကြပြန်မှန်ခံပြီးဟောနေတာအိမ်ပါမဟောကကျွတ်တယ်ဒီအိမ်တော်ကြီးဘဝတွေပိသားစုဘဝတွေအချက်ချက်တော်တော်များတယ် ไม่ล่ะตัวเราเปลี่ยนเลยบาลุเล่ลุจิไล่တော့สิมชันน่ะจ้ะบาลุสิมชันน่ะกูจิ้นโกกูไม่จีจ้ะหุล่ะเออไอ้တော့ดีอแท้มาอศีไม่ปี่တော့ดีอศีไม่ปี่หมู่อ่ะแท้ดิไม่เนวอะเพียงโหอ่ะลุบป่าตัวเลยหุล่ะไอ้มันเม้มมันน่ะสกามะปี่อลุตัวจีโหอย่าอลุตะมาดิบ่ใส่ไม่ฉิรอกูตะบ้อปอกดล่ะเอ้ได้จ้ะ အဲ့ပတန်ခြေခံကြတဲ့ဆက်ဆံရေးသူ့ကျင့်ကိုကိုကျင့်ကိုတည်ဖို့လိုပါတယ်။ဥက္ကဟာအသာကရာပြောတာတော့သူသမီးတွေသူ့ရှေ့ဆိုကြောက်ရွံ့ပြီးမမှတ်မှဆိုလို့တခြားတော်ရှောင်ပေးနေတယ်လို့ပြောတယ်။အဲ့ဒီမှာမြတ်စွာဘုရားကဒုတိယဆက်ပြီးတော့ကျင့်ကိုညွန်ပြပါလေ။ကုမာရိယောဟောသရောသမီးတို့မာတန်တိဝံမိခင်ဟူ၍၎င်းပိတတိဝါဖခင်ဟူ၍၎င်း သမဏဗျမနာတိဝံမြင့်မြတ်တဲ့လူကံပုဂ္ဂိုလ်သမဏဗျမနာတို့ကိုရွေ့၎င်းရေတေခြင်းမိခင်ဖခင်ကျေးဇူးရှင်နဲ့မြင့်မြတ်တဲ့သမဏဗျမနာတွေကိုပတ္တမိမိရဲ့လင်ယောက်ကြသည့်ကရုဏော်လေးမြတ်ပြုဝတ်ကုန်သည်ဘဝိသံတိဖြစ်ကြပေကုန်အံတေတော်မိမိရဲ့လင်ယောက်ကြလေးမြတ်တဲ့မိဘနှစ်ပါးနဲ့မြင့်မြတ်တဲ့သမဏဗျမနာများကိုမယံပိငါတို့သည်လည်းပဲကရုံ တကရိသမလေးမြပြုကြပါကုန်အံကရုံကရိသမတကရိသမယုတိသာပြုကြပါကုန်အံကရုံကရိသမလေးမြပြုကြပါကုန်အံမနိသမမြတ်နိုးကြပါကုန်အံပူဇိသမ
ပူဇော်ကြပါကုန်အာမိမိရဲ့ခင်မွန်းတဲ့ကသူ့မိဘကိုလေးမထားဘူးလားဟုတ်ဒါငါဖေးဒါငါအမေးတိတ်တံပိုးထားတယ်တိတ်လေးစားတယ်ဒါကငါတို့အိမ်ကြွတယ်အလူကံပုတ်ကိုတမနာတမနာမိမိလင်းယောက်ကြတံပိုးထားပြီးလေးစားတယ်မိဘနှစ်ပါးနဲ့ မြင်းမြတ်တဲ့သမဏဗျမဏလူရမြားကိုဇနီးတွေကလည်းတံပိုးထားရွေလေးစားရမယ်မှန်လားကိုယ်ယောက်ျားတံပိုးထားတဲ့မိဘကိုမိဘနောက်မိဘကိုမှုတော့သူ့မိဘပဲစိတ်ကိုကခွဲကြနေပြီခင်မောင်းတဲ့မိဘကိုမိဘလို့သဘောမထားနိုင်ဘူးဆိုရဲစိတ်ကစိတ်မနေဘူးလားစိတ်နေကြရင်းနှီးမှုမရှိတော့ ကျောင်းဝင်မှုอ่ะမရှိတော့ကျင်းဝန်တော့ဘုရားပြောတဲ့လောက်ကြည့်စမ်းပါဘလောက်စိတ်ချမ်းမြေ့မှုရှိတဲ့အိမ်တော်ကြီးဘုရားရမလဲဆိုတာကိုယ်တိုင်ပြီးမယ်ဇနီးကုန်တို့ကျင်းဝန်များလင်းယောက်ျားတံမိုးထားလေးစားတဲ့ပုဂ္ဂိုလ်များကိုဇနီးတွေကလည်းဘာဖြစ်ရမယ်တံပိုးထားပြီးလေးစားရမယ်ဇနီးကုန်တို့ကျင်းဝန်များအဲ့ဒါတံပိုးသွားမထားရဲ့ ရန်ဖြစ်တော့မှာဘောမင်းကမင်းမိဘမှာမင်းမိဘလို့မင်းမိဘလို့ထင်တာလားငါမိဘကြတော့မင်းကဘယ်လိုလဲဆိုတော့တဲ့သေးလားမတဲ့တော့ဘူးဟာငါဇနီးတွေတော်လိုက်တာကြည့်သားငါမိငါဖြစ်သူမိဘအရင်တစ်ဖွဲသဘောထားတယ်ပြုစုတယ်ဆိုတော့ယောက်ျားပူပြီးမြန်လို့တဲ့စိတ်မဖြစ်ဘူးလားဖြစ်ပါရဲ့ဇနီးကုန်းတို့ကျင့်ဝမြာတာယာစုပြည့်တဲ့အိမ်တော်ကြီးဘဝမိသားစုဘဝရဖို့ရာ အမျိုးသမီးတွေကပူပဒနာကြလို့ပြောနေပါလေမှန်လားနောက်တစ်ချက်ပြောတယ်အဘာဂဒေမိမိတန်တော်ရောက်ရှိလာကြကုန်သောသမဏဗျမဏနဲ့ဧသည်များကိုအာသနောတကေနနေရခင်ပြည့်ခြင်းခြေဆေးရေပြည့်ခြင်းပြတိပုဇေသာမပူဇော်ကြပါကုန်အဲအဲ့ကိုလူကပုဂ္ဂိုလ်များမြင်မြတ်တဲ့ပုဂ္ဂိုလ်များရန်တော်များကြွလာရင်နေရခင်ပြည့် เดี๋ยวเข้มไปพี่รอชิซี้เลยไปสิบายเอาเลิกเลยส่วนสิบายเนี่ยปัดตะเดเอ่ยเดริเมษွေก้องนี่ก็ไม่ลาล่ะลาเลยเอาจ้างเนี่ยเมษွေก้องนี่เอ่ยเดริก้องนี่ลาเลยสรุปชิงเอ่ยวอเจบาสิเอ่ยวอปิวมาชิบาสิสิบายเนี่ยปัดตะพี่รอเนี่ยจ้างเอ่ยเดริแล้วเมม่าสู่ป่องเลยสะสั่นเยมาตั้วไปเมม่ายมาแล้วพ่อสะสั่นเยเจ้ตอไปเมอีนอกตะคอ တဘောပေါက်လားဖယောင်းတော်ကုန်တိတယ်ဇနီကုန်တို့ကျင့်ဝမြာတေထိုလင်းယောက်ျားမြတ်တို့တံပိုးထပ်ပြီးလေးစားတယ်မိဘနှစ်ပါးနဲ့မြင့်မြတ်တဲ့သမဏဗျမဏများကိုမယံပိငါတို့လဲပဲသက်ကရေသမယုတ်သေးသာပြုကြပါကုန်အာယုတ်သေးပြုကြပါကုန်အံကရုံကရေသမတိမြတ်ပြုကြပါကုန်အံမာနိသမမြတ်တို့ကြပါကုန်အံပူဇေသမ ပူဇော်ကြပါကုန်အာအဘဂတိမိမိထံသောရောက်ရှိလာကြတဲ့မြင့်မြတ်တဲ့သမဏဗျမဏနဲ့အေကောင်းဆောင်ကောင်းမိတ်ဆွေကောင်းများကိုအာသနောတကေနတရားပေးခြင်းခြေဆေးရဲ့တောက်ရဲ့ပေးခြင်းဖြင့်ပြုပူဇေသာမပူဇော်ကြပါကုန်အာကုမာရီယောသူတို့သမီးတို့ဝောတေတို့သည်ဥဝင်ဤကဲ့သို့သိက္ခိတပံကျင့်ရမယ်လို့ တဏ္ဍာလူတို့ဆရာဖျားရှင်သည်ဩဝါဒေကရုဏာရှေရှုဆုံးမတော်မူလိုက်ပါပေတည်းသနီကုန်းတို့ကျင့်ဝမြာငါပြီးသွားခြင်းမှတ်ပါမှတ်ပြီးတော့ကျင့်သုံးကြပေါ့ဟုတ်မလားတဏ္ဍမျိုးရပါဦးလေနှမျိုးရပါ යි နံပါတ်1မှာချက်လက်ပဲနဲ့ချက်လက်ငါချက်ဒီနံပါတ်2တော့မှတ်မိအောင်မှတ်ခြင်းရဲ့တခုတည်းမှတ်လိုက်ပါမိမိရဲ့ခင်မွန်းတဲ့နေရောက်ကြတံပိုးထားလေးစားသူအားလုံးကိုဇနီးတွေကလည်းတံပိုးထားပြီးလေးစားရမယ်မိကောင်းဆွေကောင်းဧည့်သည်ကောင်းတွေလာရင်ဧည့်ဝတ်ပြုမှာဆက်ဆံရမယ်ဟုတ်ပြီလားဘယ်နှချက်ရလဲ2မျိုးရပြီလား နာမျိုးဆိုရင်တရားပြပါပြီ။နှမျိုးထဲမှာနံပါတ်1ထဲကအချက်ဘယ်နှချက်လဲ။မှန်ပြီလား။ပြန်ပါပါ။ပြန်ပါပါ။
Bechin Eyatame. Chi Uzoa Eyatayame. Bechin Eyawayame. Now so ma Eyawayame. Eyamawing in Bami Yame. ไอ้ตะกมารีนับพี่ออกมาเก่งกระรับได้ตาวินนี่ยอบาเมียสอนยะเปบตาวนจําบาดีตะเลโลเมียนเลชื่อเดตะนี่เมียกองโลดีบวยตามาพี่จะบากองอ้าเมียอเมจาละเปดีเปรันโกโกตายงานับพี่ตัวมาละเปบมาละดีเปรันเนี่ยพี่ได้จิ มันมีได้เปลี่ยนไปแล้วตอรู้อลุจิช่องเลยตอวะเนี่ยวุษะเนี่ยกูไม่ปี้ได้ดีมาแช่เปล่าได้ดอกไม่ยุ่งละจิล่ะอ่าอย่าได้ล่ะนี่ตั้งจังโจลุไจ้จ่าน่ะမျိုးไม่ผิดสิเนี่ยกูจิ้งกูตีอ๋อลงอ่ะมั้ยไม่ล่ะเอ๊ะเออไอ้อ่ะมวยกันมาไอ้หลุมีเมี้ยงบ่ตาวชื่อ ตรงจังอะบะเลปะโลจังเมียนโนบวยผิดอ๋อจีนยะเมปะโลสกาเปียวฉิบพวยโดสกาโกดาเปียวยะเมมงอ๋อบะเปียวเนี่ยละเจตุงาจิงาบะติมะงาจินัมเบอร์ 1 เลซายามีสนีกองโดจิมมีนะกูอยากไปเนาะไอ้บางโลเปล่าเนี่ยนะนับ3โปล่าเลยมันมั่นมีดิขณะขณะถ่าเปล่ามานะถ่าชื่อดาตองเค้าเนี่ยโหลเข้ามาปิดจักมันมั่นมีอูนะว่าอ่ะดีบ่อยผู้ดีเตียผู้เปลโหเปลี่ยนตัวกันนี่มาจีอ่ะตะคาไปฮอดดิมันเดลีมาอ่ะจีบ ဘုပ္ပလင်ဟောမှာဟောလာလဲဆက်ဆရာနဲ့တိုင်ပင်ခိုင်အတူအားကိုရတယ်။ဓမ္မကတိကဆက်ဆရာတိုင်သေးတာပဲ။ဟုတ်လား။ကဲနံပါတ်3ချက်ပြောပါတော့မယ်။လေလိုက်သွားကြမယ်။ဥက္ကဟယသမီးများလက်ချီပြောတော့။ဩဝါဒခံယူနေပါလေ။ကုမာရီယောဟိုသရောသမီးတို့။အောနာတိဝသုံးမွေတို့ဟွေ၎င်းကပ္ပတ္တတိဝဝါကွန်းတို့ဟွေ၎င်း။ ဘတ်တုလင်ယောက်ျားဤအဘန္တရာအိမ်တွင်ဖြစ်ကုန်သောရေတိကမ္မအကျင့်မှုကိစ္စတို့သည်အတ္တိတံတိရှိကြပါပေကုန်ဤအိမ်မှာအမှုကိစ္စမျိုးစုံရှိလားရှိပါဗျာအိမ်တွင်လုပ်ငန်းတွေမရှိလားရှိပါဗျာအေးရက်ကန်းရှိတဲ့သူရက်ကန်းနဲ့ပတ်သက်တဲ့ဟလာဟိုဘိုင်ခင်နာတို့ခြေရက်တာတို့ပေါ့သိုးသေးဆိုးတာတို့ပေါ့ဒါတွေတော့ဒီလောက်ပဲပြောတယ်ကိုအိမ်မှာ အိမ်တွင်အလုပ်ပါလေရှိတယ်ကိုပဲတည်တယ်ကိုမြောင်ကြည့်လိုက်ပေါ့ဟုတ်ပါလားတတတော်အိမ်တွင်မုတ်ကိစ္စတို့နိုင်မရကောင်းလို့ဒီဘဝိတ္တာမှာဖြစ်ကြပါကုန်အာနံပါတ်၃အတိတ်ချက်ကိုမှတ်လိုက်ပါအိမ်တွင်မုတ်မှန်သမျှကျွမ်းကျင်ရမယ်အိမ်မုတ်ကိစ္စဘာဖြစ်ရမယ်ကျွမ်းကျင်ရမယ် စနီကောင်းတို့ကျင့်ဝမ်းများအခုမှကိုယ့်အိမ်မှာစတိုးဆိုင်ဖွင့်တာဆိုတော့ကဲအိမ်ထဲအလုပ်ရှိဘူးလားရှိတယ်စတိုးဆိုင်ဖွင့်ကြတယ်ပစ္စည်းမျိုးစုံတင်ဘူးလားတင်ပါအကုန်တိထားတယ်ဘယ်ပစ္စည်းကဘယ်နည်းဘယ်ကဈေးသွားတော့ငါပစ္စည်းမျိုးမိဘယ်နှမျိုးဝယ်လာတယ်နံပါတ်1ပစ္စည်းမျိုးမိကအခုရေဘယ်နှခုဝယ်လာတယ် ပစ္စည်းမျိုးမိပေါင်းအားလုံးဘယ်နှခုတင်ထားတယ်ကိုယ်ဆိုင်မှာကိုယ့်အိမ်တွင်ကိစ္စအကုန်သိရမယ်အရင်မကြည့်ဘူးလားသိတာပေါ့နောက်တစ်ခါတော့ရှိလို့ရှိရင်ဘယ်ပစ္စည်းကဘယ်လောက်ထွက်သွားပြီရောင်းထွက်သွားပြီရောင်းထွက်သွားတဲ့အတွက်ကြောင့်ဘယ်ပစ္စည်းကဘယ်လောက်ကျန်သေးတယ်အကုန်အသေးစိတ်သိထားမယ်တဲ့တတတော်အိမ်တွင်မှုကိစ္စတို့၌တက်ခါလိမ်မှကျွမ်းခြင်းနဲ့ဇနီးမယားကောင်တို့သည်ဘဝိသမ ဖြစ်ကြပါကုန်အာအိမ်မုတ်ကိစ္စကျွမ်းကျင်ရမယ်ပြန်ပြောသိရကြည့်ပါလေဒါတွေအိမ်ပအောင်ယူနိုင်ရင်တော့ဇီဝရေးလည်းဖြစ်ပါလိမ့်မယ်စိတ်ချမ်းမြေမှုတွေလည်းတရက်ထက်တရက်တိုးတက်လာပါလိမ့်မယ်သေပြီးရင်လည်းမပူပါနဲ့ဘယ်သွားမှာပေါင်းခြင်းမှတ်ကြကျင်ကြ
Senigondo, Jimomia, Nabatonga, Tichaku, Mapa, E Mokesa, Chuanchiame, Barele. Mayangaru, the Analada, Pinji, Jimashija, the name Yagondo, the Vaweta, Ma, Pijabago, Abanicha, Malapa, Mapinava, Duluwe, Mala. The Nigon Sura, Mapia. ပြင်းပြီးသုံးနေအောင်အဲ့ဒါမရတယ်ဇဏီကုံးခေါ်နေတယ်တေးအောက်တော့မှာသဘောပေါက်သလားဇဏီကုံးတို့ကျင့်ဝင်မြာနံပါတ်3မှာအချက်ဘယ်နှချက်ရပြီနှချက်ရပါပြီနံပါတ်1ကအိမ်မုတ်ကိစ္စကျွမ်းကျင်ရမယ်ဆိုင်ပွင့်တိုင်းဆိုင်တဲ့ပတ်သက်တဲ့အကုန်သိရမယ်ပစ္စည်းအကုန်သိရမယ်စင်းရှိရမယ် တဒရာသောအေမုကိစ္စနဲ့တဒရာသောမိမိရဲ့အိမ်တွင်ကိစ္စတို့၌အနုပါယ်ဥပါယယာကြောင့်ပဲဖြစ်သောဝိမန္တယာစူဇန်စင်ကျင်နေတဲ့ဉာဏ်ပညာနဲ့တမနာကတ္တပြည့်စုံရတဲ့သမိမိယကုံတို့သည်ဘဝိတ္တမှာဖြစ်ကြပါကုန်အာဉာဏ်ပညာနဲ့ပြည့်စုံရမယ်ဘာနဲ့ပြည့်စုံရမယ်ဘယ်လောကဘယ်ချိန်မှလှုပ်တင်ပြီးဘယ်ချိန်မှတော့ မလုတ်တင်သေးဘူးအဲ့လောကဟိုချိန်ကျမှလုတ်တင်တာဒီချိန်မှမလုတ်တင်သေးဘူးအချိန်ကာလနဲ့ကိုလို့ရမယ်လုပ်ငန်းအဲ့ဒါတွေကိုသိရသိတဲ့ဉာဏ်ရှိရမယ်တချို့ကမလုတ်တင်သေးဘဲနဲ့ထလှုပ်လိုက်လို့မြုပ်သွားတာအများကြီးသဘောပေါက်သလားအာဒီနေ့ခေတ်ကြီးပို့ခက်တာဟောပို့ခက်တာပေါ့တရင်နားမစွန့်လို့ကိုမရတော့ဘူးဒီတနိုင်ငံနဲ့တရင်တည်တုံနဲ့တွေကိုမလုံတော့တော့ globalization ဖြစ်စင်မှန်တယ်များအကုန်လွှမ်းရှက်ပြီးတော့ဖြစ်တာဟုတ်တယ်မလားအဲ့တော့ဈေးကွက်အကြောင်းလဲသိအောင်လုံးဝမယ်ခြေမှာဈေးတက်ဖို့လားလားရှိသလားကျဖို့လားလားရှိသလားဒီနေရာလူစီကားဖို့လားလားရှိသလားတဖြည်းဖြည်းနေရာရွှေ့ပြောင်းသွားပြီးတော့ချောက်ကတ်သွားဖို့လားလားရှိသလားရှေ့ကိုမျောမြင်နိုင်တဲ့ဉာဏ်ပညာလဲရှိရမယ် သနီကုံတို့ကျင့်ဝမြာတတရတော်မူကိစ္စရုံ၌ဥပါယယာကြောင့်ပဲဖြစ်သောဝိမန္တာယာစိုးစားစဉ်းကျင်နိုင်တဲ့ဉာဏ်ပညာနဲ့တမန္တကတာပြည့်စုံကြတဲ့ဇနီမယကုံတို့သည်ဘဝိတ္တာမှာဖြစ်ကြပါကုန်အံ၃ချက်ရှိပြီနံပါတ်၃မှာဘယ်နှချက်ရှိသကုကျင်သကုကျင်မှတ်မိအောင်ဒါကဘာမှမှတ်မိနဲ့ပြီးမှခွေထပ်ထပ်ပြန်တော့ဗောဗျာဟုတ်လား သနီကုံတို့ကျင့်ဝမြာအေမုတ်ကိစ္စကျွမ်းကျင်ရမယ်အဲ့ဒါတွေဆောင်ရွက်ဖို့အတွက်မပြင်းရပါစင်ကျင်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်ဘယ်နှချက်ရှိပြီလဲကာတဝဲရီအေမုတ်ကိစ္စတွေကိုကိုယ်တိုင်ဆောင်ရွက်ခြင်းနဲ့လန်ဆွမ်းနိုင်ရမယ်အဲ့ဒီကိစ္စတွေကိုကိုယ်တိုင်လုပ်နိုင်စွမ်းလဲ ရှိရမယ်တန်ဝိဒတုံတခြားတစ်ပါးလောကမာတွေကိုစီမံခန့်ခွဲခြင်းကအလံစွမ်းနိုင်သည့်ဘုရားမှာဖြစ်ကြပါကုန်အာအားချက်ရှိပါလေဘယ်နှချက်လဲနံပါတ်1ကအေမုတ်ကိစ္စကျွမ်းကျင်ရမယ်ပြင်းရည်ခြင်းမရှိရပါအကြောင်းကျိုးကိုနားလည်နိုင်တဲ့ချိန်ခါကာလကိုနိုင်စားနိုင်တဲ့ဉာဏ်ပညာနဲ့ ပြေဆောင်ရမယ်အဲ့ဒီအမှုကိစ္စတွေကိုကိုယ်တိုင်လဲဆောင်ရွက်နိုင်ရမယ်အိမ်မှာရှိတဲ့လုပ်သမားတွေကျန်တဲ့သူတွေကိုလည်းစီမံခန့်ခွဲနိုင်ရမယ်ခင်ဗျားတို့ခေတ်စကားနဲ့ပြောတော့ management power ပေါ့လေဟုတ်ပါလားစီမံခန့်ခွဲတတ်ရမယ်ဇနီကုံတို့ကျင့်ဝမြာကိုမာရိယောသူတို့သမီးတို့အတင်တို့ဒီဝင်ရည်ကဲ့သို့သိခိတ္တပံကျင့်ရမယ်လို့ တဏ္ဍာနလူတို့ဇေယဖျားရှင်သည်အဝရိရုဏရှင်ရှုဆုံးမတော်မူလိုက်ပါပေသတိစနီကုံတို့ကျင့်ဝမြာ၃မျိုးရှိပြီ၅မျိုးဆိုရင်ပြီးပါပါသိမကြအောင်ကြိုလဲသိမကြနိုင်ဟုတ်ပါလား၃မျိုးရပါ သုံးမျိုးသုံးမျိုးတည်းရချက်လက်ကလေးတွေကိုမှတ်မိဖို့အရေးကြီးတယ်နံပါတ်1ပါဘယ်နှချက်5ချက်5ချက်တော့မှတ်မိလားမိခွန်းမှမိတော့မယ်ခင်ဗျားတို့ကဖြေဘယ်ချင်းအိယာသာမဲ
အော်ကလေးတွေတောင်မှမပြီဘယ်ချင်းအိယာဝင်ရမယ်အော်အိယာမဝင်ခင်ပါမေးရအောင်မယ်ဟဲ့ဗာမြဆောင်ပြောကျမတောင်ဗာမြကြံသေးလေဟုတ်ပလားစနီကောင်တို့ကျင့်ဝင်များဘာကိုကျင့်ရမယ်မျက်နှာဝယ်ကိုကျင့်ရမယ်ဘယ်လိုစကားကိုပြောရမယ်ဖြစ်ဖွယ်စကားကိုသာပြောရမယ်နံပါတ်1က5ချက်ရပြီလားနံပါတ်2ကိုမပြီလားမိမိရဲ့ခင်မုန်းတဲ့လေယောက်ျားလေးစားတံပိုးထားတဲ့သူမန္တမယဇနီးတွေကလည်းတံပိုးထား၍လေးစားရမယ်အိမ်ကိုရောက်လာတဲ့အဲကောင်ဆောင်ကောင်မြင့်မြတ်တဲ့လူကံပုဂ္ဂိုလ်များကိုအဝပြုငါဆက်ဆံရမယ်မှန်လားဇနီးကောင်တို့ကျင့်ဝတ်များကဲခုနံပါတ်3ကဘယ်နှချက်လဲ3ဟောကြတော့နံပါတ်ပုံမယ်နံပါတ်1အိမ်မှုကိစ္စကျွမ်းကျင်ရမယ်အဲ့ဒါတွေဆောင်ရွက်ဖို့အတွက်ပြင်ရည်ချင်းမရှိရပါအကြောင်းကျိုးမျိုးမြင်ဆင်ခြင်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်အဲ့ဒီမှုကိစ္စတွေကိုယ်တိုင်လည်းဆောင်ရွက်နိုင်ရမယ်သူများတွေကိုလည်းစီမံခံဝဲနိုင်ရမယ်စနီကောင်တို့ကျောင်းသားယောက်ျားအိမ်ရောက်လို့စိတ်နှလုံးချမ်းမြေစွာနေခြင်းအဲ့ဒါတွေကျင်းဥက္ကဟရဲ့သမီးတွေကိုဖယားမိုက်နေတာနောက်နံပါတ်4ပြောပါတော့မယ်ကိုမာရီရောဦးသူတို့သမီးတို့ဒါသာတိဝါကြည်ကျွန်တို့ဟူ၍၎င်းပိတ္တတိဝါစေပါတို့ဟူ၍၎င်းကမ္မကရာတိဝါအလုသမားတို့ဟူ၍၎င်းပတုလင်ယောက်ျား၏အဘန္တရောအိမ်တွင်ဖြစ်သောယောသောအန္တောဇနောကျင်တွင်လူပေါင်းသည့်အဋ္ဌိရှိပါပေ၏ဒေသံတောခြေကျွန်အစေပအလုသမားစတဲ့အိမ်တွင်လူများ၏ကတင်ဇအမှုကိစ္စဆောင်ရွက်ပြီးသည်ကိုလည်းကတ္တတောဆောင်ရွက်ပြီးသောအဖြစ်သာနေသာမငါတို့သိကြပါကုန်အံအကတင်စအမှုကိစ္စမဆောင်ရရသေးတာတွေကိုလည်းပဲအကတတော်မပြုတ်လုံးမဆောင်ရရသေးတော့အပြင်စာနေတာမှတိကြပါကုန်အားမိမိရဲ့ခင်မွန်းတဲ့လင်းယောက်ျားကလုပ်ငန်းကြီးရင်ကြီးတော့အိမ်မှာခိုင်းထားတဲ့လူသမားတွေမြောက်လာမြားတယ်နော်ဒီတရားသိအရေးကြီးတယ်လို့ခင်ဗျားတို့မှတ်ပါဒီအခြေခံကိုပြည့်စုံအောင်မလုပ်ကြရင်ကျန်တာတွေလင်းကုန်လိမ့်မယ်ဟုတ်ပြီလားကိုယောက်ျားကလုံးဝကြီးကျယ်ကြီးကျယ်တလို့အိမ်မှာခိုင်းနဲ့စီတဲ့အလုသမားတွေမမြောက်လားမှန်ပါဘူးအဲ့အလုသမားတွေမှာလဲတာဝန်ကတမျိုးတည်းမဟုတ်ဘူးတာဝန်ကအသီးသီးမို့လားမှန်ပါဘူးဘယ်သူကဘယ်တာဝန်ဘယ်သူကဘယ်တာဝန်ဆိုတာတာဝန်အသီးသီးမရှိဘူးလားရှိပါတယ်အဲ့ဒီအိမ်တွင်းလူအလုသမားများဘယ်သူကသူ့တာဝန်ကိုဘယ်နှနာရစလုပ်တယ်ဘယ်နှနာမှအလုသိမ်းသွားတယ်သူ့အလုဘယ်ချင်းပြီးသွားတယ်ဘယ်သူကတော့အလုတန်းတန်းနဲ့ဘယ်နဲ့ပြန်ဆက်လို့ပါအောင်မယ်ဘယ်သူကဘယ်နှနာရဲ့နေဘယ်နိုင်စီအလုတ်ဆင်းတယ်ဘယ်သူကအချင်းပြည့်ဆင်းတယ်ဘယ်သူကနားဖို့အတွက်ခွတ်တင်ထားတယ်တနည်းဘယ်သူဘလောက်လုတ်တယ်ဘုကိစ္စပြီးတယ်မပြီးတယ်သိရမယ်ဇနီးကောင်တို့ကျင့်ဝတ်များဘာဖြစ်လို့လဲဆိုတော့ဒီအလုတ်သမားတွေနဲ့အနီးကပ်ကလည်းအိမ်မှာလုပ်ငန်းရှိအိမ်ကဇနီးတွေမျက်စိအောက်တွေ့မြင်နေရတာဟုတ်တယ်မလားအေးအဲ့ဒါကြောင့်အလုသမားတွေသူတို့တာဝန်ကြည်မကြည်သိရမယ်တစ်ချက်မှလိုက်နံပါတ်၄မှာတစ်ချက်ရပြီမိမိအိမ်မှာခန့်စီထားတဲ့အလုသမားတွေအတီးတီးကိုတာဝန်ကြည်မကြည်သိရမယ်အလုသမားဆိုရင်သူတို့လောကပေးအောင်မဟုတ်မှန်လားဒေါကပေးတဲ့ကဘယ်သူကဘယ်ချိန်မှအလုဆင်းပြီးဘယ်ချိန်မှအလုသိမ်းနေမသိရင်သူနဲ့ထိုက်တန်တဲ့လောကပေးလို့မတက်တော့ဘူးကောနှစ်နာရီလောက်အလုပ်ဆင်းပြီး9နာရီလောကလောက်တောင်းရင်တောင်းမယ်ဟုတ်တယ်မလား9နာရီလောက်အလုပ်လုပ်ရတယ်ကွာကိုကတေချာမမှတ်သားတဲ့အတွက်သိအောင်မလုပ်တဲ့အတွက်ကြောင့်3နာရီလောက်ပဲလောကရော့ရလို့ရှိရင်သူကျင်းတတ်မလားမကျင်းနိုင်ရင်ဘယ်သူလုပ်ထိခိုက်မလဲစနီကောင်တို့ကျင့်ဝတ်များအိမ်မှာခိုင်းထားတဲ့လူသမားများသူ့တန်းဝန်သူကျင့်မကျေသိအောင်လုပ်ရမယ်အချက်ရပြီနော်နံပါတ်4မှာအချက်မှတ်ခဲ့ပါဒုတိယချက်ကိုပြောပါတော့မယ်
Tila nagana majama mapsha na nidare lodamaru yibala balenza. Ashiri mashidi gulemi angaru dida neidama. Tija bago ha. Ema kaitare lodamari amirendi gongira moku. Pshare nare kale. Shire. The chu. Lungashin dia. A lodamaru. Jama le chima. Kailu gongne chima. Lu au da ahi. လုံးသမားရဲ့လုံးအားဘူးတော့တအားညှိပ်တယ်သူကြားရရင်မကောင်းလို့သူလုံးအားဘူးမရတော့ဘူးဆိုတဲ့အချိန်မှာပြစ်ထားလိုက်တယ်ဒါဦးဇင်းကအနံ့သွားနေလို့တည်တယ်ကချင်ပြည်နယ်ဖားကံမှာပူဆိုးတယ်ကုမ္ပဏီတွေတက်ကြောက်စရာပေါ့ဘယ်သူကုမ္ပဏီလို့ကြုံမပြောပါဘူးနောက်တချို့ဆိုရင်အဲ့ဒီမှာမွေးစေးဆွဲစက်မောင်းတာကားကြီးတဲ့တညာလုံးမောင်းတာ တညာလုံးလို့လို့တာသူကလည်းဟိုအစိုးရကိုတုံးနေဆိုတုံးနေအတွက်ပေးထားတာဟုတ်တုံးနေပြည့်လို့ရှိရင်နောက်ပတ်ပတ်စံထပ်သွင်းမှဒီနေရာတူးလို့ရမှာဟုတ်တုံးနေတွင်မှာဆိုရင်လည်းအလုံးလုပ်ငန်းရှင်လည်းရနိုင်တယ်များရအောင်ကြောက်ကိုရအောင်တူးကျင်တယ်ဟုတ်တယ်မလားအဲ့တော့တုံးနေတွင်မှာများများရနိုင်တယ်များရပြီရဖို့ဆိုလို့ရှိရင်ခိုင်းရတော့ပါလိမ့်နေ့လည်းမေးညလည်းမေးတညာလုံး23နာရီအဲ့ဒီစက်ကြီးတွေ ဒီလိုတွေကနောက်ကြတော့ဘာဖြစ်လာလဲဆိုတော့ဆေးဆွဲလာတယ်ဘုရင်တို့လေးလာကြည့်တယ်ရောက်တဲ့နေရာတိုင်းမျက်စိမိတ်နားပိတ်မနေဘူးဆေးဆွဲလာတယ်ဆေးဆွဲတော့ဆေးကတပြေးပြေးမတော့ရင်မနေနိုင်တော့မတော့မနေနိုင်တဲ့ခါကျတော့တပြေးပြေးအေးတွေကပြတ်ဆေးတံလည်းထိတယ်ကျမရရောဖြစ်လားထိတာ နောက်ဆုံးကြစီဝူလေးရရင်ကိုပဲတော်ပါပြီဆိုပြီးလှုပ်လို့ရတော့လို့နောက်ဆုံးလုံအားညစ်လို့မရတော့ပြစ်လိုက်တယ်စဉ်းစားကြည့်အလုသမားပြောမလားအေးအဲ့တော့ကိုယ်အိမ်မှာခိုင်းထားတဲ့လုသမားမကျမ်းပါတဲ့အခါမေတ္တာကရုဏာထာရမယ်ဘာထာရမယ် ဘလာဘလာအာရှိတယ်မရှိသေးကိုလဲစားနေသမတ်တို့တိအောင်လောက်ကြပါကုန်အာဘသူကတော့နေမကောင်ဘူးထမင်းမစားနိုင်ဘူးလားဟုတ်ပြီယူဆောင်ခောက်ဆွဲလေးပြုတ်ပေးလိုက်ရမလားဆံပြုတ်ပြုတ်ပေးလိုက်ရမလားအာရှိတော့အဲ့လိုခရုစိုက်တယ်ဆိုရင်အလုသမားကအလုရှင်ပေါ်မှာမကျေနပ်ဘူးလားကျေနပ်တယ်ဟာငါတို့ခိုင်းကောင်းလို့ခိုင်းတာမဟုတ်နေမကောင်းတော့လဲဆောက်ရှောက်တယ်ဆိုရင်သူ့အလုလို့သဘောထားပြီးကြိုးစားလာလိမ့်မယ
ထားရင်သူပြန်ဒီကောင်းလာတဲ့အခါကမောက်ကမလုပ်နေမယ်အဲ့တော့ဘသူစည်းဝါးထိခိုက်ဇနီးတွေမတော်ရင်အများကြီးစည်းဝါးရေးမှာကြာပါမယ်နော်ဇနီးကောင်းတို့ကျင့်ဝတ်များမိမိခိုင်ကြတဲ့လောကသမားတွေမကြမ်းမမဖျားနာတဲ့အခါမေတ္တာကရုဏာထားရမယ်ပါထားရမယ်မေတ္တာကရုဏာပြုစုဆောင်ရှောက်မယ်နှစ်ချက်ရပြီနော်အိမ်မှာခိုင်ထားတဲ့လောကသမားတွေသူတို့တာဝန်တည်တည်ကြည်မကြည်တည်အောင်လုပ်ရမယ်လောကသမားတွေမကြမ်းမမဖျားနာတဲ့အခါမေတ္တာကရုဏာနဲ့ပြုစုဆောင်ရှောက်ပေးရမယ်ဘယ်နှချက်ရှိပြီလဲနံပါတ်၄မှာအချက်၃ချက်ရှိပါတယ်နောက်တစ်ချက်ပြောပါတော့မယ်အတ္တထောအိမ်တွင်လူအလုသမာအပေါင်းဤကာရဏိယံသာလုသမာဘောဝါကာရဏိယံသာခဲဘွယ်ကို၎င်းဘောဓနိယံသာဘောဇင်ကို၎င်းပစ္စံသေနာအတိအတိမိမိတို့လူအားနဲ့ထိုက်တန်တဲ့ဖို့စုအဖြစ်တန်ဝိပစိတ္တမှာဝေဘံခွဲဝေပေးကြပါကုန်အံဘသူကတော့တောင်းဝန်ကြည့်တယ်အလုလဲဒီနေ့ဟိုပင်မနဲ့သူ့လုပ်ငန်းလည်းပြီးစီတယ်ကြိုးလည်းကြိုးစားတယ်အချိန်လည်းမဖြုံးဘူးသူ့ကိုဒီလဘလောက်ပေးတယ်လဲဒီနေ့ဘလောက်ပေးတယ်လဲဟိုလူကတော့ပော့ပော့ရော့ရော့တောင်းကြည်သဘောပဲလုပ်သွားတယ်သူ့လုပ်ငန်းလည်းမပြည့်ပြတ်ဘူးသူ့ကိုဘလောက်ပေးတယ်လဲဟိုလူကတော့နေကုန်လှုပ်ဆင်းတယ်ဟိုလူကနေဝက်ပဲလှုပ်ဆင်းတယ်သူ့ကိုဘလောက်ပဲပေးတယ်လဲအဲ့ဒါအကုန်သိအောင်လုပ်ရမယ်အဲ့လိုသိနေရင်ညာလို့ရအောင်မလားမရလို့သမားကို့ညာလို့ဇနီးတွေသိတော်ရဲ့စီးပွားဖြစ်ဖို့လာတာအများကြီးရှိတယ်။ဇနီးကောင်းတို့ကျင့်ဝတ်များနံပါတ်၄မှာဘယ်နှချက်လဲ၃ချက်ရှိပါလေ။ပြန်ပြောပါဦး။နံပါတ်၁လောကသမားတွေသူတို့တာဝန်ကျင့်မကျေသိအောင်
လောက်ရမယ်မကြမ်းမှာဖျားနာတဲ့ကမေတ္တာကရုဏာနဲ့ကိုကြီးဆောင်ရှောက်ပေးရမယ်သူတို့နဲ့ထိုက်တန်တဲ့လောအားနဲ့ထိုက်တန်တဲ့လောအားကကိုခွဲဝေပေးရမယ်ကုမာရီယောဝဒရောသမီးတို့ဝတ်တင်တို့ဒီဧဝံဤကဲ့သို့သိကိတဗံကျင့်ရမယ်လို့တထာဏလူတို့ဆရာဖျားရှင်သည်ဩဝါဒီကရုဏာရှေရှုဆုံးမတော်မူခဲ့ပါပေတည်း စနီကောင်းတို့ရှင်ဝမြာဘယ်နှမျိုးရှိပြီ၄မျိုးရှိပါပါဘီအချက်လက်တွေကိုတော့ဝေမာထဏာကြရင်ပို့ကောင်းပါလိမ့်မယ်နောက်ဆုံးတစ်မျိုးကိုပြောပါတော့မယ်သိအရေးကြီးပါတယ်ဥက္ကဟာယသမီးတွေကလည်းလင်းယောက်ျားအိမ်မှာစိတ်ဆင်းရဲစွာဖယ်နေခြင်းမှာလဲမနေခြင်းတော့သူတို့ကျင့်ဖို့တည်းဖျားကစိတ်ချမ်းသာကြောင့်ကျင့်ဖို့ကောင်းနေညွန်ပြလှုပ်ချီးပြီးတော့ဩဝါဒခံယူနေပါတယ် ကိုမာရီယောသရိုသမီးတို့ပတ္တခင်မွန်တယ်လင်ယောက်ျားတိယံတဏ္ဏဝါကျင်ဥစ္စာကိုလကောင်းယံတင်ညာဝါကျင်စဘာကိုလကောင်းယရဇတဝါကျင်ငွေကိုလကောင်းယံဇာတရူပဝါကျင်ရွှေကိုလကောင်းအာရိတတိရှာဖွဲဆောင်ကျင်၍ပေးပေလိမ့်မည်ခင်မွန်တယ်တို့ရဲ့တာဝန်ကစီးပွားရှာဖို့တာဝန်ရှိလားရှိပါဘူးဥစ္စာရအောင်လဲရှာနိုင်ရမယ်ဟုတ်လား ช่วยงวยย่องเลยชาไหนอ่ะเมตนวาเตญญวาระสัตตังวาสาตรูปังวาตาริโหชาไปเลยแม้แต่ชาไม่ไปเลยขินมุนเนี่ยอยากจะตาวงไม่เจออยู่เลยหุล่ะตาวงไม่เจได้ผีเนี่ยก็เลยโลกะอยู่มาอายชื่อเลยหุดมั้ยล่ะตาตมิเบตันหยอกไปเลยก็ไม่ชู่ไม่ติดไม่ยอมไม่ใช่แน่เนาะพุ่นเนี่ยหลูမျိုးสงเนี่ยสัตสันเนี่ยก็คงติดเลย ကိုယ်သားသမီးကျူးရှင်ဘယ်ချိန်ကလဲကြောင်းဘယ်ချိန်ပြန်လဲဘယ်တန်းရောက်လဲစာဘလို့တော့ဘယ်သူနဲ့ပေါ့ဘာမှမသိသူ့ဘာပဲသိတယ်ချိန်တန်တော့ဘူးပဲသိတယ်သူ့တပါးရေးကြီးအချိန်တန်တော့ဘူးပဲရေးကြည့်ဒါသမီးဘယ်တန်းရောက်တာရေးမကြည့်ဘွဲရတာမရတာလဲရေးမကြည့်ဇနီးတဲ့မိဖို့ထဲမှာဆံမရှိတာလဲသူစိတ်ဝင်စားဘူးစီမရှိတာလဲစိတ်ဝင်စားဘူးငပိကုန်နေတာလဲစိတ်ဝင်စားဘူးသူစိတ်ဝင်စားတာပ
So I went to tell me that Tim Masuru Masuro. The ball of the lap. Hello. Came on that down, Machi, Eddie Midazuri, say, Ejamu, so be a mood, I am Mushida Chileva, Shila. Then she may join no champion, Yagaja, Gucci Woman, Comedy Way. Hope not. Sharply made it. Came on, go my. Dando Mimi, you lay out just shall we be tired as you were Osago. I reckon as I am the young man, but don't be a sea on some show champion legal. Cody as I may really own a piapia on loan, Josie, Jim, Pilagon, than Baddit, than Mangaro, Pizon, the Javago, and to let the corner, pure like me. See, they say, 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 they Say the gazin, Piame, Piaga Basset Horns. That I don't mean me a leo just shaft with Peter as he was Uzamia Name Yanga Rudi. I don't tea your jarvan if your bar lies up with Pion D. Jim, your machine as Nime Yagon, do the Bawitha Ma Pijabagon. A pure bar lies up with my pure ma, Sanigo. Piago did it all. ကျွန်းလေးအောင်ကြာဝေးသွားပြီတချို့သူနိုင်ငံသားတွေသွားပြီးတော့ပတ်စံရှာတယ်စေဝါရှာတယ်တာသမီနဲ့ဇနီးမယားကိုထားပြစ်ခဲ့လိုက်ရတယ်ဒါမျိုးတွေမရှိဘူးလားရှိပါဗျာနိုင်ငံသားတွေကတော့ကုန်းကြုံလုပ်ပြီးသူများစီမှာကြုံလို့ခံပြီးလုပ်ပြီးတော့ပတ်စံလွတ်ပြီးတယ်နောက်ကဖောက်ပြားပြီးဖုံးပြီးဖြစ်တယ်သိရောသိတတ်ကြည့်တာယာဆိုပြမှုရှိနေမလားရှိပါဗျာမယင်္ဂါတို့ဒီအတုတ်တီ ယောက်ျားတစ်ပါးနဲ့ပြောပါပြီးတော့ဖြုံးဒီခြင်းမျိုးမရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိသမဖြစ်ကြပါကုန်အာဇနီးကောင်းတို့ကျင့်ဝမယားမကဲအထင်ဒီလင်းယောက်ျားမသိအောင်ခိုးဝဲခြင်းမရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိသမဖြစ်ကြပါကုန်အာတချို့ဘယောက်ျားမသိအောင်ခိုးတာရှိတယ်
ဘုန်းကြီးဘာလို့အဲ့လောက်တီးစားနဲ့တီးပြီးတီးဟုတ်ပလားဟုတ်တယ်တချို့ဟိုအမျိုးသမီးတွေပြောတာဗာဒီတရားပွဲတွေပါတဲ့တက္ကမတွေပြောတာမဟုတ်ပါဘူးဘယ်လိုလဲလဲတဲ့ဟိုမှာပြင်မှာလိန်မျိုးလိန်မျိုးဆိုအသိရမလားဘယ်ဘက်ရတော့သူမိဘထောက်ဖို့ကြတော့နှစ်ဦးလုံးတီးယောက်ျားမိဘထောက်ကိုမိဘထောက်ဖို့ကြတော့ယောက်ျားသိအောင်လည်းတစ်မျိုးမသိအောင်လည်းတစ်မျိုးသူ့ဆွေမျိုးထောက်ပံ့ဖို့ကြတော့နှစ်ယောက်လုံးသိပြီးတော့ထောက်ပံ့တယ်တချို့ပြောပါလေတရားမတဲ့ပါတဲ့တက္ကမကြီးပြောတာပေါ့စကားခံပြီးတဘောပါသလားဘုရားအကုန်ဟောတယ်အထင်းဒီလေယောက်ျားမသိအောင်ကိုယ်ဝဲခြင်းမရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိသမဖြစ်ကြပါကုန်အံဘယ်နှချက်ရှိပါစီရဲရေစေရကစင်နောက်တစ်ခုကယောက်ျားတစ်ပါးနဲ့ပျော်ပါဖြုံတီးခြင်းမျိုးမရှိမှဇနီးကောင်းနောက်တစ်ခုကခိုးဝဲခြင်းမရှိမှစနေကောင်အတွန်ဒီအရက်သေးသာမိုးရဲဆေဝဘီယာတော့စားခြင်းမျိုးမရှိတဲ့ဇနီးမယားကောင်တို့ဒီဘဝိသမဖြစ်ကြပါကောင်အာဒါတော့ဘီယာတော့ကျုပ်ထဲတော့ဘုရားလက်ထက်ကပဲပေါ်မှာနာမည်တော့မတူလားအတူတူပဲဘုရားလက်ထက်ကလည်းသူရာမေရယဆိုတာသူရာ၅မျိုးဆိုရှိတယ်မျိုးမျိုးအမှန်တော့နာမည်ပဲကွဲတာပါပဲဟုတ်တယ်မလားအယက်သေးသာမူရဲ့ဆေးဝါးဘီယာတော့စားခြင်းမရှိတဲ့ဇနီးမယားကောင်တို့ဒီဘဝိသမဖြစ်ကြပါကုန်အံကိုတော့ဘေးမနေအယက်တော့လားဟိုတော့တည်းတော့တော့ဘယ်တော့ကြည့်ပါတီပွဲတော့ကြည့်ဂျုံလားခေါင်းကြီးဘယ်လိုလုပ်သေးတော့မမင်းနဲ့အယက်တကာသွားနေတာတက္ကဝုဒေဟောဟိုငဇုံဘက်ကနေပြီးတော့တရားဟောပြီးပြန်လာတာငဇုံဘက်ကနေတရားဟောပြန်လာတာညနေမှအချိန်မတော်မှမန္တလေးရောက်တာပေါ့ရောက်တော့အဲ့မှာမြို့ရဲရောက်တော့ဟိုသူကာရာအိုကေတွေပါတယ်ကတော့ KTV ပေါ့လေနော်အဲ့ဒါကြီးတိတ်ပြီးတဲ့အချိန်အဲ့တော့ဦးဇင်းတို့ကားရှိတာကားတစီကျတော့ကားကြော်လို့လည်းမရသေးဘူးသူတို့ကလည်းလမ်းမပေးဘူးအဲ့တော့ကျတော့ကားပေါ်ကအကုန်မြင်နေရတယ်အဲ့ဒီပုံမှာအမျိုးသမီးတွေကြီးပဲမိုးနေတာကဲပြန်တည်မတဘူးလက်တာပါပါဘုရားအသံဒီအယက်သေးသံမူရဲ့ဆေးဝါဘီယာတောက်စားခြင်းမရှိတဲ့ဇနီးမယားကောင်တို့ဒီဘဝိသမငါတို့ဖြစ်ကြပါကုန်ဟာကိုမာရိယောသူတို့သမီးတို့အဝိနာတိကာယောလင်ယောကျရှာပွေပေးထားတဲ့ဆေးဝါဥစ္စာများကိုမလင်မလဲမပြည့်စည်အောင်ထိမ့်သိမ်းဆောင်လျှောက်နိုင်တဲ့ဇနီးမယားကောင်တို့ဒီဘဝိသမဖြစ်ကြပါကုန်အံဝောသင်တို့သည်ဧဝံဤသို့သိခိတ္တပံကျင့်ရမယ်လို့တတ္ထာနလူတို့ဇေယဘုရားရှင်သည်ဩဝတိကရုဏာရှင်ရှုဆုံးမတော်မူလိုက်ပါပေသတိဘယ်နှမျိုးရပါ့မလဲမျိုးပါဘူးကွာတချို့မထားကြဘူးဘယ်နှမျိုးရပါအကုန်လုံးတစ်ကပြန်စားပြောမယ်ခင်ဗျကျုပ်ကထိုင်နေတယ်ခင်ဗျားထိုင်နေလားတရားတရား6ဖြစ်နေလို့မိကုန်မိမယ်နံပါတ်1မှာဘယ်နှချက်ပါလဲဘယ်ချိန်အိယာထားရမယ်အရင်ဆုံးအိယာထားရမယ်ဘယ်ချိန်အိယာဝင်ရမယ်နောက်ဆုံးမှာအိယာမဝင်ခင်ပါမေးရအောင်ပဲပါများဆောင်ရပေဖို့တာဝန်ကြံပါသေးတယ်လေအဲ့တော့ပီယာစီမလို့ဦးတက္ကမတွေအဲ့ပီယာစီပဲဟုတ်ပလားဘယ်လိုကျင်မျက်နှာဘွယ်ကိုကျင်ဘယ်လိုစကားကိုပြောချစ်ခွဲသောစကားကိုပြောမယ်နံပါတ်1မှာဘယ်နှချက်နံပါတ်2ကိုနှစ်ချက်ခွဲမှလိုက်ပါမိမိရဲ့လင်ယောက်ျားတံဘူထလေးစားသူမန္တမယားကိုဇနီးတဲ့ကလည်းလေးစားရမယ်မိမိအိမ်တို့ရောက်ရှိလာကြတဲ့လူကံပုဂ္ဂိုလ်များနဲ့မိကောင်ဆွေကောင်ဧည့်သည်ကောင်များကိုအဲဝပြုံကာ
ဆက်ဆံတရားမေမှန်လားဟောနံပါတ်3ကဒိန်တွင်ကိစ္စကျွမ်းကျင်ရမယ်အမှုကိစ္စဘယ်ရအဲ့ဒါတွေလုပ်ဖို့အတွက်မပြင်းရဘူးနောက်အချိန်ကာလအကြောင်းအကျိုးကိုဆင်ခြင်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်ဘယ်နှချက်ရအဲ့ဒီအလုပ်တွေကိုကိုယ်ကိုယ်တိုင်လည်းလုပ်နိုင်စွမ်းရှိရမယ်သူများတွေကိုလည်းစီမံခန့်ခွဲနိုင်စွမ်းရှိရနံပါတ်3မှာပဲလက်ချင်။နံပါတ်4ကမိမိအိမ်မှာခိုင်းထားတဲ့လုပ်သမားတွေသူတာဝန်သူကြည်မကြည်သိရမယ်။နံပါတ်4နော်။လုပ်သမားတွေမကြမ်းမမဖြန်းလာတဲ့အခါမေတ္တာကရုဏာနဲ့စောင့်ရှောက်ပေးရမယ်။ပြီးတော့လုပ်သမားတွေကိုသူတို့လုံအားနဲ့တန်နဲ့လုံအားကကိုဖွဲဝေပြီးတော့ပေးရမယ်။နံပါတ်5မှာပဲနှစ်ချက်။ကုန်ရအခုနံပါတ်5စီရေရေဆရာကတူရမတော့ဟဲ့ရပါပဲယောက်ျားတစ်ပါးနဲ့ပြောပါဖြုံသည်ဟဲ့လားမသိအောင်ပေးဒီလိုမျိုးဆိုရင်သွားပြီပေါ့အတွန်ဒီဆိုတဲ့အရင်ဒီသာမတော့ဘူးတဲ့ဒါပြောပါနဲ့ပုံမှာပဲဟုတ်တယ်မို့လားအထေနီနေယောက်ျားမသိအောင်ခိုးပေးတဲ့မယားမျိုးတွေမှာငါမပါဘူးလို့ဖြစ်အောင်ကြင့်ပါလေအလုံးပေါင်းဘယ်နှမျိုးငါကုမာရီယောသရုသမီးတို့ပင်စားဟိငါးပါးကုန်တော်ဣမေဟိဓမ္မေဣဇနီမယကောင်ကျင်ဝတ်တို့နှင့်သမန္နာကတော်ပြည့်စုံသောမတုကံမောယုသမီးသည်ကာယတ္တကုခန္ဓာဣပိရာပြည့်စည်ခြင်းကြောင့်ပရံပရဏသေဆုံးပြီသည်မှနောက်ကာလ၌မနာပကဟိကဏ္ဍမြတ်တို့ဝေကိုရှိကြကုန်သောဒေဝနနေမနရတိနတ်တို့ဤသဟဗျာဒံပေါင်းပေါ်ဖြစ်သောဩပပေသတိမောချာမသွေဖြစ်ရပေတယ်လို့သတ္ထာနတ်လူတို့ဆရာဖရာရှင်သည်ဩဇာကောင်းစွာမသွေဟောကြားတော်မူလိုက်ပါပေသတိအဲ့ဒီကျင့်ဝတ်၅မျိုးနဲ့ပြည့်စုံတဲ့မျိုးသမီးဟာမပူပန်နဲ့တော့တဲ့သေပေးရင်ပဲသွားမှာလားနတ်ပြည်သွားမယ်နတ်ပြည်တော့နေနေမဟုတ်ပါဘူးနေမနကတိနပိဘာနပိယောအကျင်ခင်မွန်ကောင်းသည်နေဆံမြတ်မပြအာတပိခတ်တော်လုံးလဝိရိယရှိသည်ဖြစ်ပြီးဩသူကိုကြောင်းကြဆိုင်လျက်တပ္ပရာခခသိဏ္ဍထုဇနီမယသမိသနေပိသားစုကိုပရတိကောင်းမွန်စွာပြုစုလို့ကြွေမွေးမြူ၏ခင်မွန်ကောင်းမှန်ရလေပဲနေဆံအမြင်မပြတ်အာတပိထကြွလုံလာဝိရိယရှိရမည်ခင်မောကောင်းမယဝါရှိရလုံလာဝိရိယရှိရမည်အလုံးလုံးတဲ့တရားမှာယောတိယောရဲ့ပျော့တိပျော့တော့မဖြစ်ဘူးဩတ္တကကြောင့်ကြဆိုင်လျက်တပ္ပရာခခသိဏ္ဏထိုဇနီမယသမိသနဲ့ပိသားစုကိုပရတိပြုစုလို့ကြွေးမွေးမြူရမည်တာဝန်ခင်မုန်းကောင်းနေမှာမရှိဘူးလားဟုတ်သူကောကိုမိသားစုကိုကြောင်းကြဆိုင်နေရမယ်ဗရတိမှန်မှန်ကန်ကန်အလုံးလုံးပြီးမွေးမြူရမယ်အဲ့လိုမွေးမြူရင်ဟောခင်မုန်းတွေလည်းသွတ်တာမကြည့်ဘူးလားကြည့်ပါရဲ့ဗျာယာနာရီခြင်းသနီးမယကောင်းဒီတပကမဟာရံမိသားစုတွင်လုံးစုံလူအရာကိုရှာဖွေဆောင်ကျင်းပေးလျက်ပေါ်တံပြုစုလှုပ်ကြွေးလင်းနာကောင်းတို့ရဲ့တာဝန်ကျေအောင်ပြုစုလှုပ်ကြွေးမွေးမြူသောပတ္တရလျောင်းချာကိုနာတိမင်းတိမထေမဲ့မြန်မပြုတတ်ပေဇနီးကောင်းမှန်ရင်တာဝန်ကြည့်တဲ့ကိုယ်ခင်မွန်းတဲ့ပုံမှာမထေမဲ့မြန်မပြုပါဘူးတဲ့မထေမဲ့မြန်ဆိုတာတန်ဖိုးမထားသလိုမလေးစားသလိုဟာလာအဲ့လိုမလုပ်ရဘူးတဲ့လုပ်ရင်တဲ့အောင်မလားမတဲ့ရင်စိတ်ချမ်းသာမလားစိတ်ဆင်းရဲမလားဇနီးကောင်းတို့ကျင့်ဝတ်များနာတိမယတိမထေမဲ့မြင်မပြုတတ်ပေဘုရားကဆက်ပြီးတော့ဟောပါလေဧသသာရေနညူစုစောင်းညောင်းခြင်းဖြင့်လည်းဗတ္တရံတာဝန်ကြည်တဲ့လင်ယောက်ျားကိုနာရောတရေမချုပ်ချယ်တတ်ပေလင်ယောက်ျားကိုစောင်းညောင်းပြီးတော့ချုပ်ချယ်ခြင်းမျိုးလုပ်ရင်ဇနီးကောင်းမဟုတ်တော့ဘူးစောင်းညောင်းချုပ်ချယ်ခြင်းမရှိမှပါပါလေဇနီးကောင်းလို့ခေါ်ပါလေလို့မြတ်စွာဘုရားကဟောပါလေတတ္တုလင်ယောက်ျားဤကရုဏောအလေးမြတ်ပြုအပ်ကုန်သောမိဘနှပါးနှင့်မြင့်မြတ်တဲ့သမဏပြမနာများကိုပတိသေးပတိပူဇေတိပူဇော်တတ်ဤကိုယောက်ျားတန်ဖိုးထားလေးစားသူများကိုပူဇော်ရာကောင်းမှန်တိမှဘာဖြစ်မလဲဇနီးကောင်းဇနီးကောင်းတို့
ချင်းဝမြာယာနာရီခြင်းသနီးမယာတော်သည်အနလသာပြင်းရည်ခြင်းမရှိမူ၍ဥဋ္ဌာဟိကထားကြွလုံးလာဝိရိယရှိရသည်ဘာရှိရမလဲဝိရိယရှိရမယ်သင်္ကဟိတပရိသနာကျွေးမွေးထပ်ပန်ထားတဲ့ခြွေများလည်းရှိပေ၏ကျိုးစားအားထုတ်မှတော့စီးပွားရေးပြည်လေလုံးလို့ကိုတမိသားစုတော်မကဘူးဆွေတွေမျိုးတွေလည်းထောက်ပံ့ထားနိုင်တယ်အလုသမားတွေကိုလည်းအလုအများကြီးပေးထားနိုင်တယ်တာကားတွေပေးထားလုပ်ငန်းကြီးကြီးကိုဥဆောင်နိုင်တဲ့စွမ်းရည်ရှိတယ်အဲ့ဒီတော့ကြောင့်သူ့မှာဒုက္ခရောက်ရင်ကုညီမဲ့သူတွေလည်းအများကြီးခြွေရန်ပေါ်သည်အစွမ်းစားအရေးချင်းရှိတဲ့ဇနီးမယားကောင်းလေးမှာပါတယ်ပေါ်တယ်ကျွေရံနေပေါ်တဲ့သင်္ကဟိတပရိသနာကျွေးမွေးထောက်ပံ့ထားတဲ့ကျွေရံများလည်းရှိပေ၏မနာပံလင်ယောက်ျားမြတ်တို့ဘယ်ကိုစရတိကျင့်ဆောင်တတ်၏တံပတံလင်ယောက်ျားရှာဖွေပေးထားတဲ့ဇီဝဥစ္စာများကိုလူရက်ကတိမလေးမလွင်အောင်စောင့်ရှောက်ထိမ့်သိမ့်နိုင်ပါသည်စီရဲရေဆရကစဉ်ထိမ့်သိမ့်နိုင်စွာရှိတယ်ယန္နာရိကျင်သနီးမယားကောင်းသည်ဘတ်တုသန္ဒဝတ္တနုကာလေယောကြရလိုသန္ဒကိုလိုက်သည်ပြီတော့ဆင်းလိုက်လျောသည်ဖြစ်၍ဧဝံဤကဲ့သို့ဟောကြားခဲ့တဲ့ကျင့်ဝတ်များတိုင်းဝတ္တတိကျင့်တတ်၏သာနာရိထိုသနီးမယားကောင်းကျင့်ဝတ်ကြည်ပုံကြတဲ့ဇနီးကောင်းတို့သည်ယထာကျင်နဲ့ပြည်၌မနာပါမနာပမိကုံသောဒေဝနေမနာရတိနတ်တို့သည်ရမန်တိမွေလျောပျော်ပန်း၍နေကြကုန်၏တတထုနေမနာရတိနတ်တို့ပျော်မွေ့ရနတ်ပြည်မှာဥပပဇ္ဇတိသေပြည်တဲ့နောင်မုတ်ချဂိမ့်သေးဖြစ်ရပြီတယ်လို့တထနတ်လူတို့ဇေယဘုရားရှင်သည်ငရေသိင်ရွှင်တော်တော်လေးဖွင့်၍ကျူးရင်ဟောကြားတော်မူလိုက်ပါပေသတည်အဲ့ဒီကျင့်ဝတ်တည်ကျေပြုတဲ့ဇနီးများဟာသေပြီးနောက်မှာနေမာနရတိနတ်ပြည်ဧကမုတ်ချရောက်ပါလိမ့်မယ်လို့ဘုရားဟောပါတယ်ဇနီးကောင်းတို့ယောများဆိုတဲ့တရားပြပါပြီဒီတရားနာကြခွင့်ရကြသမျှဗုဒ္ဓဘာသာဝင်မျိုးကောင်းသားမျိုးကောင်းသမီးဇနီးမောင်နှံတိုင်းမိမိတို့ကျင့်ဝတ်များကိုသိပြီးတော့ကျင့်ဝတ်ကြည်ပြွန်အောင်ကိုကျင့်ဝတ်ကိုကျင့်သုံးနိုင်ကြ၍တာယာစုပြည်သောစိတ်ချမ်းမြေ့မှုရှိသောမိသားစုဘဝများမှသည်အငြိမ်းချမ်းဆုံးနိဗ္ဗာန်ထိထောက်ပံ့ပေးနိုင်တဲ့ကောင်းမှုကုသိုလ်တရားများတိုးပွားအောင်ကြိုးစားနိုင်ကြပါစေ။